အဲ့တော့ကျွန်တော်တို့နောက်တစ်ပိုင်းဆက်ပြီးတော့လေ့လာကြည့်အောင်เนาะဒီကကြရင်ကျွန်တော်တို့ camera raw fader အကြောင်းလေးပေါ့ဒါကကျွန်တော်အရန်ကြိုက်တဲ့ setting တစ်ခုပါ Photoshop CF5 ကနေစပြီးတော့ပါလာတာပေါ့နော်အဲ့တော့ Photoshop မှာကျွန်တော်တို့အယောင်တွေပါချိန်မယ်ဆိုလို့ရှိရင် camera raw fader ထဲမှာအကုန်လုံးချိန်လို့ရပါတယ်ရှေ့မှာပြောခဲ့တဲ့ adjustment တို့ exposure တို့เนาะ adjustment တွေကကျွန်တော် exposure တို့ brightness and contrast တို့အကုန်လုံးဒီထဲမှာရှိပါတယ်အဲ့တော့ဒီ camera raw fader ထဲမှာတစုတစည်းတည်းကျွန်တော်တို့အယောင်တွေ color တွေချိန်လို့ရပါတယ်တခြားအရာတွေလည်းအများကြီးပဲပါပါတယ်ဆိုတော့ဒီတစ်ခုတည်းနဲ့နေကျွန်တော်တို့အဆင်ပြေတယ်ပေါ့နော်အဲ့တော့ကိုကဓာတ်ပုံဆရာဆိုလို့ရှိရင်လည်းဒီ camera raw fader ကိုသုံးပြီးတော့ပြင်လို့ရတယ်ပေါ့အမှန်တော့ကျွန်တော်တို့ဒီဓာတ်ပုံဆရာတွေသုံးတာတော့ line run သုံးတာပေါ့နော် line run ကတီးတန့်ဓာတ်ပုံတွေကိုကျွန်တော်တို့ color တွေချိန်တဲ့အခါမှာသုံးနေပေါ့အဲ့တော့ Photoshop မှာလည်းကျွန်တော်တို့ဒီ camera raw fader လေးကိုသုံးပြီးတော့အယောင်တွေမှန်အောင်ချိန်လို့ရပါတယ်အဲ့တော့ကိုက line run မသုံးတတ်သေးဘူးဆိုလို့ရှိရင်ဒီ camera raw fader လေးကိုစမ်းပြီးတော့သုံးကြည့်ပါလုံးဝကြိုက်လာပါလုံးဝကြိုက်သွားလိမ့်မယ်ဆိုတော့ကျွန်တော်တို့ဒါလေးသုံးကြည့်အောင်နော်သူ CF5 ကနေစပြီးတော့ပါလာတာပါအဲ့တော့ကျွန်တော်တို့ဒီမှာပုံလေးဖွင့်လိုက်မယ်အလေကိုပဲနှစ်ချက်နှိပ်လိုက်တော့မယ်နော်အဲ့တော့ကျွန်တော်ဒီမှာဒီပုံလေးပေါ့ဒီပုံလေးဖွင့်လိုက်မယ် open ပေါ့ကြိုက်တဲ့ပုံဖွင့်လို့ရတယ်နော်အဲ့တော့ camera raw fader တွေသွားမယ်ဆိုရင်ကျွန်တော်တို့ fader menu တွေကိုသွားမယ်ပြီးလို့ရှိရင် camera raw fader ပါအဲ့မှာ control shift A နှိပ်လိုက်ရတယ်နော်ကျွန်တော် close ရဲ့ fader တွေက camera raw fader ကိုနှိပ်လိုက်ပါမယ်အရင်ဆုံးပေါ့ကျွန်တော်တို့ဒီ camera raw fader ထဲမှာရှိတဲ့ဒီ tools လေးတွေပေါ့နော် tools လေးတွေကိုကျွန်တော်အတိတ်ပဲလေးရှင်းပြပါမယ်tools တွေကတော့ကိုလိုရမှာတုံးနေရတယ်ကျွန်တော်ကဒီ camera raw fader ကိုတုံးပြီးတော့အယောင်တွေပါတယ်ချိန်တဲ့အခါမှာတော့တုံးတယ်တတိထားမှာကျွန်တော်တို့ကိုက retouching ပိုင်းတေချာလုပ်မယ် retoucher အနေနဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ရှေ့မှာလည်းပြောခဲ့တယ် monitor အယောင်မှန်တဲ့ဟာသုံးမှကိုတကယ်တမ်းချိန်လိုက်တဲ့အယောင်တိုင်းကျွန်တော်တို့အပြင်ကိုထွက်မှာနော်အဲ့ဒါကြောင့်ကိုကတကယ်လို့ retoucher တွေပါလှုပ်ချင်တယ်စိတ်ဝင်စားတယ်ဆိုရင်တော့ monitor ကိုကျွန်တော်တို့ color manager လေးသုံးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ tools လေးတွေအရင်လေ့လာကြည့်မယ်ဒီမှာကျွန်တော်တို့ zoom 2ပေါ့ zoom 2ကတော့ကျွန်တော်တို့ဒီဟာနဲ့အတူတူပါပဲရှေ့မှာပြောခဲ့တဲ့ချုံချက်လုံနည်းနဲ့အတူတူပါပဲဒီ zoom 2ကကျတော့ကိုယ့်အကိုနှိပ်ပေးရတယ်ပေါ့နော်ကိုကြည့်ချင်တဲ့နေရာကိုနှိပ်လိုက်ရတယ်ပြန်ချုပ်ရင် order ကိုဖိပါပြီးလို့ရှင်တော့မှပြန်ပြီးနှိပ်လိုက်လို့ရတယ် order ဖိထားလိုက်ရင်ဒီ zoom 2လေးက minus လေးဖြစ်သွားလိမ့်မယ်ဒါဆိုရင်ပြန်ချုပ်လို့ရတယ်ပေါ့နော်အဲ့တော့ရှေ့ကသုံးခဲ့တဲ့ control plus တို့ minus တို့ဒါတွေနဲ့သွားမယ်ဆိုလို့ရတယ် control 0ပုံမှန်မြင်ခွင့်ဒါနဲ့ချိန်နေရပါတယ်နော်ပြီးနောက်တစ်ခု hand to ကျွန်တော်တို့ပုံချိန်လိုက်တဲ့အခါမှာအပေါ်ရွှေ့ခြင်းကျွန်တော်စပီပါသုံးပြီးတော့အပေါ်ရွှေ့လိုက်ရတယ်ဒါမှမဟုတ်ဒီမှာ hand to သုံးနေရတယ်တူတူပါပဲเนาะနောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာ white balance 2ပေါ့เนาะ white balance ဆိုတာဒီပုံတစ်ပုံမှာပုံတစ်ပုံ white balance ချိန်တဲ့အခါမှာသုံးနေပေါ့အဲ့တော့ white balance ဆိုတာဘာလဲပေါ့ white balance ဆိုတာကျွန်တော်တို့ပုံတစ်ပုံပို့ပြီးတော့အေးသွားအောင်အေးတဲ့ဘက်ရောက်သွားအောင်ပုံတစ်ပုံပူတဲ့ဘက်ရောက်သွားအောင်ချိန်တဲ့အခါမှာသုံးတယ်အဲ့တော့ကျွန်တော်တို့ဥပမာပေါ့ကိုကမနက်ခင်းနေထွက်တဲ့အချိန်လေးပေါ့ဒါမှမဟုတ်လို့ရှိရင်9:00 10:00လောက်ရိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံလေးကနေနည်းနည်းပူနေတဲ့အချိန်ဖြစ်တဲ့အတွက်ပူတဲ့ဘက်ကိုသွားမှာပေါ့နော်အဲ့တော့ကိုကကင်မရာ setting တွေပါတခြားမချိန်ငယ်ဘူးဆိုလို့ရှိရင် white balance တန်မှုတခြားမချိန်ငယ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကပုံကကိုရိုက်လိုက်တဲ့အနေထားနဲ့မကိုက်တာမျိုးဖြစ်သွားတတ်တယ်ပေါ့နော်အဲ့တော့ကိုကမနက်ပိုင်းရိုက်လိုက်ပေမဲ့ပုံကြီးအရင်မှောင်သွားတာတို့အလင်းမှောင်နေမကောင်းတော့တာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကင်မရာသမားတွေဆိုလို့ရှိရင်တော့ဒီ white balance တန်မှုတွေကိုမှတ်ထားရတယ်ပေါ့နော်ကျွန်တော်တို့နေပူတဲ့ချိန်မှာ white balance တန်မှုဘယ်လောက်ထားရတယ်ကျွန်တော်တို့နေအေးတဲ့ချိန်မှာ white balance တန်မှုဘယ်လောက်ထားရတယ်ဆိုပြီးတန်မှုလေးတွေရှိပါတယ်အဲ့တော့ကင်မရာအကြောင်းလေ့လာရင်အဲ့ဒါတွေတော့လေ့လာမှာပေါ့နော်အဲ့တော့ကျွန်တော်တို့ white balance ချိန်နေတယ်ဆိုလို့ရှိရင်ဒီမှာ white balance tool လေးကိုယူပြီးလို့ရှိရင်ပုံတစ်ပုံလုံးမှာပေါ့နော်ကျွန်တော်တို့အဖြူဆုံးနေရာရှိတယ်အဖြူဆုံးနေရာလေးတစ်ချက်တောက်ပေးရတယ်ဆိုတော့ကျွန်တော်တို့ဒီပုံမှာဆိုလို့ရှိရင်ဖြူဆုံးနေရာပဲနေရာဖြစ်မယ်ဒါတော့လိုက်ရှာရမှာပေါ့နော်ဒီနေရာလေးဖြစ်မယ်ထင်တယ်အဲ့တော့တစ်ချက်တောက်လိုက်ပါsorry ဒါဘာလို့နှိပ်လို့မရလဲဆိုတော့ကျွန်တော်ဒီမှာ background layer မဖြည့်ခဲ့လို့ပါဆိုတော့သူ့နှစ်ချက်နေမယ် background layer နှစ်ချက်နှိပ်ပြီး enter ခောက်မယ်ပြီးလို့ရှိရင် filter တွေက camera raw filter တွေကိုကျွန်တော်ပြန်သွားမယ်ဆိုတော့ white balance 2ယူမယ်အဖြူဆုံးနေရာလေးကိုထောက်မယ် sorry too bright တဲ့ကျွန်တော်တို့အရန်ဖြူနေတယ်ပေါ့နော်အရန်ဖြူနေတယ်ဆိုတော့ကျွန်တော်တို့တိတ်မဖြူတဲ့နေရာကိုတောက်ပေးမယ်ဒီနားလည်းမရထားပါတော့ဒီနေရာပုံလေးကပိုပြသွားတာတွေ့ရလိမ့်တစ်ချက်ပြပါနော်သူကတချို့နေရာတွေထောက်လို့မရအောင်တာကြီးလင်းနေတယ်ဆိုလို့ရှိရင်လေတဘာဝလေးကြာမယ်သူကျွန်တော်တို့ထောက်တဲ့အဖြူရောင်ကလေအဲ့ဒီမှာကြည့်ကျွန်တော်တို့ထောက်ပြီးဒါမထောက်ခင်ဒါထောက်ပြီးပုံလေးအနေနဲ့ပြလေးဖြစ်သွားတယ်အေးတဲ့ဘက်ကိုသွားတာပေါ့နော်အဲ့တော့အဲ့လိုမျိုးထောက်ပြီးတော့ကျွန်တော်တို့လုပ်လေရတယ်ချိန်လေရတယ်ဒါမှမဟုတ်လို့ရှိရင်ကိုရိုက်လိုက်တဲ့ဒီအချိန်ပေါ်မူတည်ပြီးတော့ကိုကဒီပုံကိုအေးတဲ့ဘက်ကိုသွားခြင်းလားပူတဲ့ဘက်ကိုသွားခြင်းလားဆိုပြီးတော့ဒီမှာ temperature ချိန်လို့ရပါတယ်
temperature တိုးလို့ရှိရင်ကျွန်တော်တို့ကပုံကပူတဲ့ဘက်ကိုသွားတယ်နည်းနည်းအဝါဘက်တန်းသွားတာဆိုတော့ပူတဲ့ဘက်ကိုသွားတယ်ကျွန်တော်တို့အပြာဘက်သွားမယ်ဆိုရင်တော့ပုံကအေးတဲ့ဘက်ကိုသွားပါတယ်ဆိုတော့ဆွမ်းနာ white balance တေချာချိန်မယ်ဆိုလည်းရတယ်တောက်ပြီးချိန်မယ်ဆိုလည်းရတယ်ဒါမှမဟုတ်ကိုယ့်အကူပုံတစ်ပုံပူတဲ့ဘက်အေးတဲ့ဘက်သွားခြင်းနဲ့ဆိုလို့ရှိရင်ဒီမှာ temperature ချိန်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် white balance 2ရမယ်နောက်တစ်ခုကကျတော့ color sample 2 color sample 2က eye dropper 2နဲ့အတူတူပါပဲကျွန်တော်တို့ color နမူနာယူတဲ့အခါမှာသုံးပါတယ်ဥပမာ2တစ်ချက်တောက်လိုက်မယ်တောက်လိုက်ရင်ဒီမှာဒီ RGB တန်ဖိုးပေါ့နော် red ကဘလောက်တန်ဖိုးဘလောက် green ကတန်ဖိုးဘလောက် blue ကတန်ဖိုးဘလောက်ဆိုပြီးတော့ color တန်ဖိုးသွားပြီးတော့ကြည့်လို့ရပါတယ်နော်အဲ့တော့မသုံးတော့ဆိုရင် clear sample ကို sample လာကိုတစ်ချက်နှိပ်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့နောက်2တစ်ခုဆက်သွားမယ် target adjustment 2 target adjustment 2ဆိုတာတော့ကျွန်တော်တို့ကိုလိုချင်တဲ့နေရာကိုပဲအယောင်ချိန်ခြင်းတဲ့အခါပေါ့နော်အလင်းမောင်ချိန်ခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်အလင်းမောင်အယောင်နေချိန်တဲ့အခါမှာသုံးပါတယ်ဆိုတော့ဒီကောင်လေးကိုတစ်ချက်နှိပ်ပြီးသွားလို့ရှိရင်ကိုချိန်ခြင်းတဲ့နေရာလေးနားမှာကျွန်တော်တို့ဖိဆွဲအပေါ်ဆွဲတင်အောက်ဆွဲချလုပ်လို့ရတယ်ဆိုတော့ကျွန်တော်ဒီကောင်းကင်နေရာပေါ့နော်ဒီနေရာလေးကိုကျွန်တော်အယောင်လေးမှန်မှန်လေးဖြစ်ချင်ကျွန်တော်အောက်ကိုဆွဲချမယ်နော်ကြိုက်တဲ့နေရာထောက်လိုက်ရနော် pointer အောက်ကိုနည်းနည်းဆွဲချလိုက်မှောင်သွားတာတွေ့ရလိမ့်မယ်အဓိကကျွန်တော်တို့အပေါ်ပိုင်းကိုသွားတာပေါ့နော်ဆိုတော့အပေါ်တင်လိုက်ရင်လင်းသွားမယ်အောက်ကိုဆွဲချလိုက်ရင်တိမ်လေးတွေကပို့ပြီးတော့တပပလေးဖြစ်လာမယ်ဟုတ်ပြီနော်ဒါဆိုရင် color adjustment target adjustment 2ဆိုတော့ကိုလိုချင်တဲ့နေရာကိုအယောင်ချိန်ခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်ရပါနော်ဒီနေရာလေးမှာလည်းကျွန်တော်တို့ကိုလိုချင်တဲ့နေရာလေးမှာဖိဆွဲတင်အောက်ဆွဲချလုပ်လို့ရပါတယ်ဟုတ်ပြီနော်ဒါတော့ tools နဲ့သွားတာပါနောက်တစ်ခုရှိမယ် spot remover အဲ့တော့ကျွန်တော်တို့ spot remover 2ကကြတော့ဘာနဲ့သွားတူလဲဆိုတော့ဒီ tools တွေက clone stamp 2နဲ့သွားတူတယ်ပေါ့နော်အဲ့တော့မကောင်းတဲ့နေရာကိုကောင်းတဲ့နေရာအသားနဲ့အစားထိုးပြီးတော့ပြင်လိုက်တဲ့သဘောပါပဲဆိုတော့ကျွန်တော်ဒီမှာဒီနေရာလေးကိုဖျောက်ချင်တယ်ပေါ့နော်အဲ့ဒါဒီနေရာလေးကိုကျွန်တော်ဖိဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာအစိမ်းဒီနေရာလေးတွေ့မယ်ပေါ့နော်အစိမ်းနေရာလေးကကျွန်တော်တို့ဘယ်နေရာကောင်းတဲ့အသားနဲ့စားထိုးမလဲပေါ့အဲ့တော့အစိမ်းနေရာလေးကိုကျွန်တော်ကြိုက်တဲ့နေရာရွှေ့ဥပမာဒီနေရာလေးပေါ့တဘောကဒီနေရာကအသားကိုဒီမကောင်းတဲ့နေရာလေးကိုကျွန်တော်တို့အစားထိုးပေးမယ်ဆိုတဲ့သဘောပါပဲဟုတ်ပြီနော်အဲ့တော့ကိုကြိုက်တဲ့နေရာကိုရွှေ့လို့ရပါတယ်ကြိုက်ပြီဆိုရင်အပေါ်တစ်ချက်နှိပ်လိုက်နော်ဒါမှဘေးနာပေါ့ sorry ဒါဆိုလို့ရှိရင်ကျွန်တော်ဆွမ်းနာလေပြောက်သွားပြီဟိုနားဟာဒီနားတော့ပါလာသေးတယ်နော်ဟုတ်ကဲ့နော်ဒါဆို spot remover 2ဆိုတာမကောင်းတဲ့နေရာကိုကောင်းတဲ့နေရာအသားနဲ့အစားထိုးတဲ့အခါမှာသုံးပါတယ်ဥပမာပေါ့ထပ်လုပ်ပြမယ်နော်ဟုတ်ပြီဒီဟာကိုပဲကျွန်တော်တို့တိတ်နဲ့စားထိုးမယ်ဒီလိုလည်းရတယ်သူအနီးဆက်ဆုံးယူပေးတာနော်ဒီနေရာဟာလည်းထည့်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ spot remover 2ရမယ်တင်ပါတယ်နော်အဲ့တော့ဖြတ်ချင်ကျွန်တော်ဒါလေးတွေ delete နဲ့ဖြတ်လို့ရတယ်delete နေပြီးဖြတ်လိုက်နော်အဲ ML လေးကိုတစ်ချက်နေပြီးရင် delete နေလိုက်ရင်ရပါပြီပြီးနောက်တစ်ခုက red eye remover ဒါကကျွန်တော်တို့ထားပါတော့ဖုန်းနေနဲ့ဖြစ်ဖြစ်ကင်မရာနဲ့ဖြစ်ဖြစ်တစ်ခါကျရင်ကျွန်တော်ညာပိုင်းရိုက်လိုက်တဲ့အခါမှာမျက်လုံးလူပုံပေါ့နော်ဓာတ်ပုံရိုက်လိုက်တဲ့အခါမှာမျက်လုံးလေးတွေကအနီရောင်တွေပါတယ်ဝင်းနေတတ်တယ်ဒီမျက်စံအနက်ထဲမှာပေါ့အနီရောင်ပေါ့နော်အနီရောင်ကြီးဝင်းနေတယ်ဆိုလို့ရှိရင်ဒီ red eye remover နဲ့ကျွန်တော်တို့ဖျောက်လို့ရပါတယ်အဲ့တော့ခုနောက်ပိုင်းတော့အဲ့လိုမျိုးဟာတွေတိတ်တော့မရှိတလောက်ပါပဲခုနောက်ပိုင်းဖုန်းတွေရောကင်မရာတွေရောကောင်းလာတာဖြစ်တဲ့အတွက်ညာပိုင်းလူကိုရိုက်တယ်ဆိုလို့ရှိရင်မျက်လုံးနီတာခက်ရှားကြပါပဲတကယ်လို့မျက်လုံးလေးရဲ့အလယ်မှာအနီတွေပါတယ်ရှိနေဆိုဒါလေးနဲ့တစ်ချက်တောက်လိုက်ရပါပြီဟုတ်ပြီနော်ပြီးနောက်တစ်ခုကကျတော့ adjustment brush ကကျတော့ကိုလိုချင်တဲ့နေရာကိုထောက်ပြီးတော့အဲ့နေရာအတွက်ကျွန်တော်တို့အလင်းမောင်ချိန်တာပေါ့နော်ဥပမာပေါ့ကျွန်တော်ကဒီတိမ်လေးကိုပို့ပြီးတော့လင်းသွားအောင်လုပ်ချင်တယ်ဆိုအဲ့နေရာလေးတစ်ချက်ထောက်လိုက်မယ်ဒီမှာပင်လေးတောက်သွားလိမ့်မယ်နော်ပင်လေးရှိသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပူချိန်တိုးတာတို့ကျွန်တော်တို့ short တာတို့လုပ်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒါလေးလည်းကစားလို့ရတယ်ဒီမှာ exposure เนาะရှေ့မှာသင်ခဲ့တဲ့ exposure အလင်းတင်မလား short မလားဒီလိုတစ်ခုချင်းစီအတွက်ပြန်ပြီးတော့ပင်ထောက်ပြီးတော့လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကနောက်ထပ်ပင်အသစ်ထောက်ပြီးတော့အယောင်တွေအလင်းမောင်တွေချိန်နေတယ်ဆိုလို့ရှိရင်ဒီမှာနေယူစွာလေးရွေးပါရွေးပြီးသွားတာနဲ့ကျွန်တော်တို့အယောင်ချိန်နေတဲ့နေရာလေးကိုပင်ထောက်ပြီးလို့ရှိရင်အယောင်လေးအလင်းတွေချိန်လို့ရပါတယ်အဲ့တော့ဒီဟာကိုပြန်ချိန်နေဒီဟာကိုတစ်ချက်နေအဲ့မှာအလင်းမောင်ပြန်ချိန်လို့ရတယ်เนาะအဲ့တော့ပင်တွေအများကြီးထောက်လို့ရတယ်ပင်ထောက်တဲ့အခါမှာကျွန်တော်အသစ်ခေါ်ခြင်းနေယူစွာလေးရွေးပြီးတော့မှထောက်ပေးเนาะပြီးရင်ဒါလေးအလင်းလျှော်တာအယောင်တင်တာဒါတွေလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီပင်လေးတွေကိုဖြတ်ချင်ပင်လေးတွေတစ်ချက်နေပြီးလို့ရှိရင် keyboard က delete နှိပ်ပြီးတော့ဖြတ်လို့ရပါတယ်
Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ adjustment brush ရလောက်မှထင်ပါတယ်เนาะနောက်တစ်ခုကကျတော့ graduated filter ဆိုတာကိုလိုချင်တဲ့နေရာလေးကိုအယောင်ထည့်တဲ့ခါမှာသုံးတယ်ပေါ့เนาะအယောင်လည်းထည့်လို့ရတယ်အလင်းမောင်လည်းချိန်လို့ရပါတယ်အဓိကတိမ်နေပါတွေပေါ့เนาะတိမ်နေပါတွေကိုအလင်းမောင်အယောင်ချိန်နေတဲ့ခါမှာ graduated filter ကိုတော်များသုံးတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုသွားရလဲဆိုသူ့ဘယ်လိုသွားရလဲဆိုကျွန်တော်တို့ဒီမှာ downline လေးဆွဲချလိုက်ဒီလိုမြင်းလေးထွက်လာလိမ့်မယ်เนาะအဲ့တော့အဲ့မြင်းလေးကျွန်တော်တို့ကောင်းငင်ကိုချိန်နေတယ်ဆိုတော့ကောင်းငင်ဒီလိုမျိုးဆက်လက်ပေးလိုက်နော်ကောင်းငင်တိုင်းလေးကျွန်တော်တို့ဆွဲချလိုက်မယ်ဒါကြပြီး temperature တင်တာတို့ကျွန်တော်တို့ချတာတို့အလင်းမောင်ပြန်ချိန်တာမျိုးတွေကျွန်တော်တို့လုပ်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုအောက်ချမယ်ဆိုလို့ရတယ်အဓိကဒီအကန်လေးထဲမှာသူကအယောင်လေးအလင်းမောင်တွေချိန်လို့ရတယ်ပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ graduated filter လည်းရလောက်မှထင်ပါတယ်နော်အများကြီးဆွဲလို့ရတယ်နော်ဒါအောက်ကိုဆွဲချမယ်ဆိုလည်းရတယ်ဆွဲချပြီးတော့ပုံတစ်ခုလုံးဝါသွားအောင်လို့ပြာသွားအောင်လုပ်လို့ရတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒါလေးလည်းသုံးလို့ရလောက်မှထင်ပါတယ်နော်အဲ့တော့ဒီ tools တွေကတော့ကျွန်တော်တို့သိမသုံးပြသုံးတဲ့လူလည်းရှိတာပေါ့နော် graphic designer တွေဆိုလို့ရှိရင်တော့ဒီကတော့သုံးရပါတယ်ဆိုတော့ကျွန်တော်တို့ကအခု Photoshop ဘိုင်းကကျွန်တော်တို့လုပ်ငန်းသုံးအဓိကသွားတာဆိုတော့ဒီ retouching ဘိုင်းတို့အယောင်ချိန်တာဘာညာတော့ဟိုကြည်ကြဲပြည့်ပြည့်ကြီးတော့မပါဘူးပေါ့နော်ကျွန်တော် retouching ဘိုင်းနေလေ့လာနေပါတယ်အဲ့ retouching ဘိုင်းကျွန်တော်လည်းကျွမ်းသွားပြီဆိုလို့ရှိရင်အဲ့ဒီဘိုင်းကိုတီးတန့်ပေါ့နော်တီးတန့် course တစ်ခုအနေနဲ့ထုတ်ပြီးတော့တင်ပါပါအဲ့ကြလို့ရှိရင်တော့ဓာတ်ပုံဆရာတွေရဲ့အယူဆတွေပါမှာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ကအခုဓာတ်ပုံ line တွေပါလေ့လာနေတယ်အဲ့ retouching ဘိုင်းလည်းလေ့လာနေတယ်ပေါ့နော်အဲ့ retouching ဘိုင်းရလို့ရှိရင်တီးတန့် course တစ်ခုအနေနဲ့ထုတ်ပေးပါမယ်အဲ့ retouching ဘိုင်းကျွမ်းသွားရင်ကိုရဲလိုက်တဲ့ဓာတ်ပုံတစ်ပုံအယောင်ကာလာမှန်လားမမှန်ဘူးလားပြီးရင်ကျွန်တော်တို့အယောင်ကာလာတခြားချိန်နဲ့နီးလန်းတွေပေါ့နော်အဲ့ဒါတွေအကုန်လုံးသိသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ course ထဲမှာလည်းretouching ဘိုင်းနည်းနည်းပါးထည့်ပေးထားပါတယ်အဲ့ retouching ဘိုင်းတွေလည်းအထင်မသေးပါနဲ့ပုံတိုင်းသုံးလို့ရတယ် retouching ဘိုင်းတွေပါနော်အဲ့တော့မျက်နှာဆိုလို့ရှိရင်မျက်နှာကိုဘယ်မျက်နှာလာပေါ့ကျွန်တော်တို့ချောမွေသွားအောင်ပြင်းတဲ့နီလန် formula လေးတွေကျွန်တော်ပေးပါမယ်ပြီးလို့ရှိရင်ကိုရိုက်ထားတဲ့ပုံတစ်ပုံကိုကျွန်တော်တို့အယောင်လေးတွေဆူပြဖြစ်သွားအောင်အခုလိုမျိုးအခုပုံသဘောမျိုးပေါ့နော်ကျွန်တော်ပြလဲပုံစံမျိုးလေးတွေအယောင်လေးတွေကသူ့ဟာနဲ့သူ့အချိုးနဲ့သူတော်ပပလေးဖြစ်သွားအောင်ပြင်းတဲ့နီလန်လေးတွေအခုဒီတန်းတန်းတွေမှာကျွန်တော်ထည့်ပေးထားပါမယ်အဲ့တော့နောက်တစ်ပိုင်းကတော့ကျွန်တော် setting ပိုင်းလေးလေ့လာမယ်ပြီးလို့ရှိရင်ဒီပုံလေးနည်းနည်းပါပြင်ကြည့်မယ်ပေါ့နော် okay ဒါဆိုရလောက်မှထင်ပါတယ်နော်အဲ့တော့ကျွန်တော်တို့ graduated filter ရပြီဆိုရင်နောက်တစ်ခုကကျတော့ radial filter เนาะဒါလေးဖြတ်ချင်သူ့တစ်ချက်နဲ့ delete နှိပ်လိုက်ပါပြီးရင်နောက်တစ်ခုကကျတော့ radial filter ဆိုတာတော့ကိုအဓိကပြခြင်းတဲ့နေရာကိုပဲပြတဲ့အခါမှာသုံးတယ်ပေါ့သုံးလိုက်တော့ပိုတိတော့ပါမယ်ဆိုတော့ကျွန်တော်ကဒီမှာဒီလူကိုပြခြင်းတယ်ဒီလူပဲအဓိကပြခြင်းကျွန်တော်တွေကိုတိတ်ပြီးအာရုံမရောက်ချင်အခုဒီပုံမှာဆိုလို့ရှိရင်ကျွန်တော်အဓိကအာရုံရောက်တာတစ်ပင်ကိုရောက်တယ်ဟုတ်ပြီနော်တစ်ပင်ကိုရောက်ဒါတော့ပုံဓာတ်ပုံရိုက်တဲ့အခါမှာကျွန်တော်တို့တီချာလေးလူကဘယ်နေရာကိုအာရုံစိုက်စေခြင်းလဲဆိုတာလေးကိုမူတည်ပြီးတော့မှရိုက်ထားတဲ့ပုံလေးပါဆိုတော့ဒီပုံမှာကျွန်တော်တို့အဓိကမျက်စိကဘယ်ရောက်လဲဆိုတော့ဒီတစ်ပင်ရောက်ဆိုတော့ဒါဆိုရင်ဒီလူကိုခဏထားလိုက်မယ်ဒီနေရာလေးကိုပဲအဓိကရောက်ချင်တယ်နော်ဆိုတော့ကျွန်တော်ဒီနေရာလေးမှာစောနာကဘာတူလေးလဲဆိုတော့ radial filter လေးနဲ့ဖိဆွဲလိုက်မယ်အဝိုင်းလေးထွက်လာလိမ့်မယ်ဘဲဥထွက်လိုက်ရနော်ဒါကိုကြိုက်တယ်လို့ပေါ့ကိုပြချင်တဲ့နေရာလေးပေါ့ကိုအဓိကဒီပုံတစ်ပုံကြည့်လိုက်ရင်လူတစ်ယောက်ကဒီပုံကြည့်လိုက်ရင်အဲ့လူကဘယ်နေရာကိုမျက်လုံးအရင်ရောက်စေခြင်းလဲဆိုတဲ့နေရာလေးကိုကျွန်တော်ဒီအဝိုင်းလေးချပေးရမယ်စောနာဒီပုံကတစ်ပင်ရောက်တယ်ကျွန်တော်ဒီမှာလူနာကိုထားလိုက်ရင်ကြည့်လိုက်ကျွန်တော်ဘယ်နေရာကိုပို့ပြီးတော့မျက်လုံးကရောက်မှထင်တယ်အခုလင်းနေတဲ့နေရာလေးကိုကျွန်တော်တို့အဓိကမျက်လုံးရောက်အဲ့ဒီသဘောပါပဲအဲ့တော့ကိုပြချင်တဲ့နေရာလေးမှာဒီအဝိုင်းလေးထားပေးပါဟုတ်ပြီနော်အဲ့တော့ဒီဝိုင်းလေးထောက်လိုက်ရင်ကျွန်တော်တို့တခြားပြင်ပဟာတွေကိုဒီမှာအယောင်ချိန်တာတို့ short တာလုပ်လို့ရတယ်အလင်း short ချတာတို့လုပ်လိုက်ရင်ကျွန်တော်တို့ဒီဘက် channel အကုန်လုံးမှောင်သွားပြီးတော့ကိုပြချင်တဲ့နေရာလေးကိုပဲထင်းထင်းလင်းလင်းဖြစ်နေတယ်တချို့ wedding ပုံတွေပါတယ်ကျွန်တော်တို့တွေ့လိမ့်မယ်သူတို့သမီးနေရာမှာပဲအလင်းလေးကောက်လင်းနေပြီးတော့ကျန်တဲ့နေရာလေးကမှိန်လေးတွေဖြစ်နေတာတို့တအားကြီးလင်းမနေတာမျိုးပေါ့နော်အဲ့ဒါမျိုးဆိုရင်ဒီကောင်လေးကိုတုံးထားတာပါဆိုတော့ဒီကောင်လေးလေးစမ်းကြည့်ပါရလောက်မယ်လို့ထင်ပါတယ်မိုက်တယ်နော်အဲ့တော့ကျွန်တော်တို့က tools နဲ့ပတ်သက်ပြီးတော့ဒါလေးတွေပြီးသွားပြီပေါ့နော်အဲ့တော့နောက်တစ်ပိုင်းကျလို့ရှိရင်ဒီ setting ပိုင်းလေးနည်းနည်းပြောမယ်အဲ့တော့ဒါတွေကကျွန်တော်တို့ဒီ image adjustment တွေဟာတွေတော်တော်များများပြန်ပါပါတယ်ဒီမှာတော့ပူဆုံးတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ camera raw filter မှာပြင်ပြီးသွားပြီးကြိုက်ပြီဆိုရင်ကျွန်တော်တို့ okay နှိပ်ရတယ်ပြီးတော့မှကျွန်တော်တို့ JPEG file နဲ့ထုတ်မလား PSD file နဲ့ထုတ်မလား PNG file နဲ့ထုတ်မလားဆိုပြီးတော့ကိုယ့်ကိုစဉ်းစားပြီးတော့ထုတ်လိုက်လို့ရတယ်အဲ့တော့ဓာတ်ပုံဖြစ်ပြောင်းမယ်ဆိုတော့ JPG format ပြောင်းပြီးတော့တင်လိုက်ပေါ့နော်ဒါဆိုရင်
Facebook တို့ဘာလို့မှာတင်လို့ရမယ်ကိုယ့်ရဲ့ဖုန်းထဲမှာလည်းပြန်ကြည့်လို့ရပါမယ်နော်အဲ့တော့ okay ဒါဆိုလို့ရှိရင်စမ်းကြည့်ပါမရတာရှိရင်ပြောပါနော်